ကွမ်လွန်သူ NLD ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင် 83 နှစ်ကိုရည်စူးပြီးတော့ထိုင်းနိုင်ငံမဲဆောက်မြို့မှာရက်လယ်စွန်ကျွေးကူအလှူပွဲကိုပြုလုပ်ခဲ့ကြပါတယ်။မောင်တူသတင်းပေးပို့ထားတာပါရှင်။ဟုတ်ကဲ့ပါ။ NLD ဒုက္ကဋ္ဌနှင့်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာထောင်တွင်းစေဝါကုသခွင့်ကောင်းကောင်းမရတဲ့အတွက်တည်ဆုံခဲ့ရပြီးဒီကနေ့မဲဆောက်မှာရက်လယ်စွန်ကတ်ခဲ့တာပါ။ ကျွန်တော်ဒီနေ့ကတော့ဒီဆရာဇော်မြင့်မောင်ပေါ့နော်ကျွန်တော်ဆရာဆုံးမတော်ရအတွက်ပေါ့နော်ဆုံးမတော်ရအတွက်ရက်လယ်စွန်ပေါ့နော်ရက်လယ်စွန်မှာကျွန်တော်ဒီမှာရှိရဲ့နိုင်ငံရေးအင်အားစုအားလုံးပေါ့နော်ကျွန်တော်ပေါင်းပြီးတော့ကျွန်တော်ဆရာဇော်အတွက်အမှတ်တရရက်လယ်စွန်ကတ်ချင်ဖြစ်ပါတယ်ပေါ့နော်ဒါကျွန်တော်တကယ်လေးဟိုဆရာဇော်ရဲ့ဂုဏ်ကြီးဆုံးတဲ့ကျွန်တော်အောင်နဲ့အောင
တာပါကဲဆရာဒေါက်တာဆောင်မြင့်မောင်လျှောက်တဲ့လမ်းတိုင်းနဲ့တမီးကလည်းတသွေးမတိထက်ချက်မကွာလျှောက်သွားမှာပါ။ဒီမိုကရေစီပန်းနိုင်ကိုရောက်တဲ့အထိဒီဇိုင်းမမတ်နဲ့လျှောက်လမ်းသွားမှာပါမယ်လို့တတိပြုပါတယ်ဟုတ်။ဆရာဒေါက်တာဆောင်မြင့်မောင်ဆိုရင်ကျွန်တော်တို့ကျေးလက်နေပြည်သူတွေအတွက်လက်ရှိပြီးကျေးလက်လမ်းတွေကိုမဟာပြည်သူအကြကျွန်တော်တို့လွတ်တော်ပို့ဆောင်ရေးဆက်သွယ်ရေးစောက်လုပ်ရေးကုန်ပြည်နဲ့အတူပေါ့မန္တလေးတိုင်းကျေးလက်လမ်းလုပ်ငန်းကြီးကြပ်မှုကော်မတီဆိုပြီးတော့ဖွဲ့ဖွဲ့စည်းပြီးတော့မှဌာနဆိုင်ရာအပါဝင်ကျွန်တော်တို့တွတ်တော်ဘူးစလဲတွေအပါဝင်မန္တလေးတိုင်းမှာကျေးလက်လမ်းလုပ်ငန်းတွေနဲ့ပတ်သက်ပြီးတောက်ချိုလမ်းမြေသားလမ်းစသဖြင့်လှုပ်ဆောင်ခဲ့ပါဒေါက်တာဇော်မြင့်မောင်83နှစ်ဟာသွေးကင်ဆာဖြစ်နေပေမဲ့ထောင်တွင်းစေကုကွင်ကောင်းကောင်းမရခဲ့လို့တည်ဆုံးခဲ့ရပြီးအာနာသိန်း၃နှစ်ကျော်မှထောင်နေတဲ့စေကုမှုမလုံလောက်တဲ့အတွက်တည်ခဲ့ရတဲ့နိုင်ငံရေးကျင်းသားပေါင်း63ယောက်ရှိခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါ